بسم الله الرحمن الرحيم Assalamu alaikum ကျွန်တော်ရေ Ramzan Reflection ကနေမှာပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ညီမငယ်ခင်မြန်တို့နဲ့ဒီ Ramzan သူ့ရဲ့ Ramzan အခြေအနေလေးကိုကျွန်မမြင်ပြသွားမှာဖြစ်ပါတယ်။အဲ့တော့ညီမငယ်ခင်မြန်တို့ကလက်ရှိမှာမလေးရှားနိုင်ငံကိုရောက်ရှိနေပြီးတော့အားလုံးဆိုလို့ရှိရင်တော့ Social Media Moderator တယောက်အနေနဲ့လုပ်ကိုင်ရမှာဖြစ်ပါတယ်။အဲ့တော့ညီမကြီး Assalamu alaikum วาเลกุมสลามโอเคညီမအဲ့တော့မလေးရှားမှာပေါ့ရာသီဥတုအခြေအနေဘယ်လိုရှိလဲ။အဲ့လိုမျိုးပဲညီမဟောချောင်းကတော့ပြန်မှန်းနေပြီလားညီမမလေးရညီမထက်ဆိုင်တော့အများကြီးပူလာပေါ့နော်တော်တော်အဲ့လိုမျိုးအခုအချိန်မှာအခုတော်တော်ဆင်းကြတဲ့ထွက်ထားတဲ့ဒီ heat wave တက်နေရဆိုပြီးတော့အဲ့လို hydrated ဖြစ်ဖို့လို့ပြောထားတာကနည်းနည်းတော့ပြင်းမှန်းတာပေါ့အဲ့လိုမျိုးကြောင်းနေပါလေပြန်တက်နေရပြီဆိုတော့လေဟုတ်ပါပြီအဲ့တော့ဟိုအမောရဲ့ Ramzan Reflection ကဒီ program ကနေပြီးတော့เนาะတယောက်ချင်းစီမှာရှိတဲ့ goal လေးပါမော်ရမေးတတယ်အဲ့တော့ညီမအနေနဲ့ဟော Ramzan မှာဘယ်လိုမျိုး goal လေးသတ်မှတ်ထားလဲညီမကိုရီးယားရောရှိတာပေါ့နော်ပထမဆုံးကိုကတော့အလန်ရှိမာကိုရဲ့အဲလက်နှစ်ပတ်လုံးလောက်ခဲ့အပြည့်မှုတွေကိုခွန်းချမ်းသာပေးဖို့ရယ်ပြီးတတိယတစ်ခုကတော့အလန်ရဲ့အဲ့လိုနှစ်ခတ်ပတ်တော်ဖြစ်တဲ့ကိုရန်ချင်းရဲ့ကိုဖက်နိုင်တယ်လို့များများဖက်နိုင်ဖို့ရယ်ပြီးနောက်တစ်ခုကတော့အဲ့လိုမျိုးဒီနေ့မှာကိုကဒီမှာ International Friend Day ရတာတော့တကယ်ချင်းတယောက်အာရဗ်ကတကယ်ချင်းတယောက်ရှိတော့သူ့ကိုဒီလိုမျိုးပြောထားတယ်။ငါတို့တနေ့တစ်ပုတ်ကိုရန်ဖြည်းဖြည်းဒီ translation တစ်ခုပြပေးကိုအတွက်အဲ့လို benefit ဖြစ်မယ်တစ်ခုပြသင်ပေးပေါ့။ဒီသင်ပေးမှာဆိုရင်လည်းဆော်ဝါပြန်မယ်။အာငါလည်းပြန်သင်ရတယ်ငါလည်းဆော်ဝါပြန်ရတယ်ဆိုတော့တကယ်ချင်းကကိုကနေ့တော့ဆော်ဝါပြန်လုပ်ထားရပေါ့။ဒီနေ့ကအဲ့တူတူရှာချာ specialty ရောဖြစ်နေရဲ့။အမလေးလာအအမလေးဟိုပုံမှန်ဆိုတော့အာရဗ်တငယ်ချင်းတွေဘာညာရှိရခါကြလို့ရှင်အဲ့လိုပဲသူတို့စီကနေပြောလို့မတင်ယူတဲ့ဟာမျိုးလေးညာလို့ဆိုသူတို့ကျတော့ amount ထပ်ပို့ပြီးတော့ translation ပဲဖြစ်ပါပြီသူတို့ကပို့ပြီးတော့တင်ပြတဲ့လူတွေဆိုလို့ရှင်တော့ယူလိုက်တာပေါ့နော်အဲ့တော့ alhamdulillah inshallah ညီမအောင်ညီမတငယ်ချင်းအနေအောင်ဆုံးဒီ Ramzan ကကောင်းအောင်ဆော့ဝတ်တွေအများကြီးရပြီးတော့ကောင်းမွန်တဲ့အလုပ်တွေအများကြီးလုပ်နိုင်ပါစေညီမအဲ့တော့ ပရမဟို group မှာတော့ Hafsa ကိုညီချမကိုနှစ်ယောက်စလုံးပါပြီးသားဆိုတော့သူတို့ကအမကိုဒီမလေးနဲ့ပတ်သက်ပြီးတော့တော်တော်များများကိစ္စရတော့ပြောထားတယ်ပေါ့နော်ဒီဘလို့ပုံစံမျိုးလေးရှိရဆိုပုံစံမျိုးကျောင်းကတူတူပဲဆိုတော့ဟိုအမအထင် information လေးကတူကောင်းတူလိမ့်မယ်ဒါပေမဲ့လည်းအမဟိုညီမတီးတောင်ပဲမေးချင်တဲ့မေးခွန်းလေးရှိရပေါ့နော်ဥမာထားပါတော့အခုညီမကပြောတဲ့တကယ်ချင်းဒီ international ကျောင်းသားတွေရှိရပေါ့ international ကျောင်းသားတွေရှိရပေါ့မှာညီမတို့ဒီတူတူဟိုဟာဘာသာရေးကိုတူတူလုပ်ကြတယ်မတူတူနမတ်ဖတ်မယ်တူတူကုရ်အန်ဖတ်မယ်မဟုတ်လို့ရှိရင်လည်းဒီ tafsir လိုဟာမျိုးတွေလုပ်ကြမျိုးရှိရအဲ့တော့ဒါမျိုးညီမဒီပြောရမလဲအခုညီမမလေးရောဘယ်နည်းရှိလဲအဲ့နှစ်နှစ်ရှိဟောနှစ်နှစ်ရှိဆိုတော့ဒီနှစ်နှစ်လုံးမှာလေတကယ်ချင်းနေနေပေါ့နော်အဲ့လိုမျိုးလုပ်ဖြစ်တာမျိုးတွေရှိလားမတူတူနမတ်ဖတ်တာပဲဖြစ်ဖြစ်မဟုတ်လို့ရှိရင်လည်းတူတူအဲ့လိုမျိုးကိုရန်တွေပါပဲဖြစ်ဖြစ်အဲ့လိုမျိုးအုပ်စုလိုက်တွေလုပ်ကြရရှိလားမိန်းကလေးတွေပဲတည်တဲ့အဲ့လိုမျိုးလုပ်ကြရရှိလားညောအာဒီနေ့မှာပေါ့နော်ဒီတင်းနေတော့မဟုတ်ပါဘူးခင်တို့ဒီမှာရှိရင်လည်းမ association နေပြီးတော့အငြင်းကိုရန်ဆက်တဲ့သိမ့်ပြီးရယ်များလာရယ်များလာသူတို့ပေါ့အာကိုရန်ကိုအဲ့လိုကြောက်တပါးစီဖတ်လိုက်ပြီးတော့ပြီးရင်တတိကြရယ်အဲ့စူပန်ဝါဖြစ်ပွဲလို့ပြီးတော့တောင်းတာမျိုးရှိရယ်ပြီးတော့ဒီမှာကျတော့ဒီပလီဒီပိုင်ကျတော့လည်းမင်းကလေးတွေပိုင်ဒီမို့တွားပြီးရယ်ပလီပါမှာနမစခွင်နေတရာဝီဖတ်ခွင်နေပိုင်ရှိရယ်ခုနကညီမပြောသွားပြီပေါ့ဒီမြန်မာပြည်မွတ်စလင်တွေမှာလည်းညီမတို့လူမျိုးတွေလုပ်ကြတယ်ဘယ်လိုပုံစံမျိုးလေးရှိရဲဆိုတော့အလ်ဟမ်ဒူလ illah ဝမ်းသာစရာပါပဲအဲ့တော့ဟိုအခုပေါ့နော်အခုညီမမလေးရောက်နေတယ်မြန်မာပြည်ရမ်ဆာညီမမကြုံတော့ဆိုရှင်အခုနှစ်ခေါက်မြောက်လားနှစ်ခေါက်မြောက်နှစ်ခေါက်မြောက်နှစ်ခေါက်မြောက်ဆိုတော့ဟိုဘယ်လိုရမလဲအခုဝါဖြီမယ်ဆိုလို့ရှိရင်မြန်မာပြည်မှာပဲရတယ်မလေးမှာမရတဲ့အစားတောက်ဆိုလို့ရှိရင်ညီမပါစားကျင်လဲအဲ့လိုမျိုးပဲဒီမလေးမှာပေါ့နော်ဘယ်လိုအစားတောက်မျိုးလဲညီမဝါဖြီဖြစ်လဲညီမညီမပြရအစားတောက်ကြရင်ခင်ရဲ့ဖော်မီတိုက်ကောက်ပေါ့အာတခုခုဆိုလှစားရဟာကိုယ့်အိမ်မှာကိုယ့်ကိုလှစားရလှစားရပြီးမသားစုအများကြီးစုစားရအဲ့ဒါကိုတော့လွမ်းနေပေါ့နော်ခင်အဲ့လိုမျိုးဝါဖြစ်ရဆိုရင်အဲ့လိုမျိုးဒီမုန်စည်းတန်းကြီးဒီမှာတွားပြီးအဲ့လိုဝင်ရ feeling တိတ်မသိဘူးအဲ့လိုဆိုတော့အရင်ဝင်တလလုံးမှာတစ်ခါလောက်ပဲအဲ့လိုအပြင်းထွက်ဖြစ်တယ်အပြင်းထွက်ဖြစ်တော့အဓိကလွမ်းတာရော intimate အိမ်ခင်ပေါ့အရင်လုတဲ့အဲ့လိုအကုန်လုံးလွမ်းနေပေါ့ဒီမလေးမှာဆိုရင်မလေးမှာကတော့အများကြီးလိုမူစည်းတဲ့လည်းရှိတယ်ပြီးတော့ခင်ကိုရန်ကလည်းအစားနဲ့တော့ခင်ကဟိုအရင်နှစ်ပြင်သွားဆိုခင်ကချက်တယ်အာခင်ကကချက်ခင်ကကချက်ပြီးအာချက်ပြီးသွားပြီဆိုပြင်မယ်ပြင်မှန်းပြီးမစားနိုင်တော့ဘူးအဲ့လိုမစားနိုင်တော့ဘူးလို့ပြီးအာတရာဝီရောက်မှာကလစ်ဖက်အဲ့လိုဖက်တော့အာအရင်မောတော့ဒီနေ့မချက်တော့မချက်တော့ပဲね normally အပြားအဖြစ်ဝယ်စားတက်တယ်
ว่าใช่พี่ดาวมองเป็นในเซมอารมณ์ปริมาบ่เนาะโอ้ดีเจ้าอะไรเปียวปัตตานีอารมณ์พูดดีคุยพี่ปียาชีเอพี่ยนั้นกูก็ปริมาก็อารมณ์โอเปนเฮาส์เลยเปียวใต้เตดูเหมือนนะซาลูยาเลยเปียวแต่อารมณ์เราปีดาปริแฟนางเนี่ยเราปีดาอารมณ์มันเป็นชีเออารมณ์เหมือนว่าอารมณ์มีเรื่องซาจิตาพี่ยาเออัลฮัมดุลิลลาห์ว่าปกมาซะหอบายดามุสนางานตรว่าพี่บ่ดอกก็อันยาอีลุบีดานุชิจะเดอัลฮัมดุลิลลาห์โอ้บลวยพี่ปาว่าอมารุนางานนี่มาเลยอกลงโอ้ปาลีอันนี่ฮาลีนี่บายมวยอารมณ์หอเวจายทําไมมุสนางานพี่เนี่ยบ่จารอมารุดีไปเจอพี่ปาพี่ลงมาที่มันโอ้ยังกว่าชาเลย vibe ตัวคือยาบ่อัลฮัมดุลิลลาห์อะแล้วว่าญมาคุณน่ะပြောว่าเลยญมาพี่มาอกุถาบ่တော့ว่ามาถึงညီမညီမလွမ်းနေဆိုရအရာလည်းမိသားစုနဲ့တူထားပါတော့ဟိုဝါဖြစ်တဲ့ပုံစံမျိုးတွေဖြစ်နိုင်တယ်ထင်တယ်မဟုတ်လို့ဆိုတော့ခုနညီမအိမ်သမီးနဲ့ဒီမိသားစုအတိုင်းအတာပဲပြန်ပြီးလွမ်းသွားတာဆိုတော့ဟုတ်ပါပြီညီမကြီးအဲ့တော့ဟိုအမအနေနဲ့မေးစရာလေးပါမင်းအင်ရှာလာညီမရဲ့ဒီရမ်ဇာမအလောရှိမဲ့ဒီညီမလုံးသမီးကုသိုလ်ရအားလုံးလည်းလက်ခံပြီးတော့အပြစ်တွေကိုလည်းပြောနေခွင့်လွှတ်ပြီးတော့လက်ခံပါစေညီမအမအနေနဲ့ဆုတောင်းပေးလိုက်ပါတယ်အဲ့တော့အမရဲ့ရမ်ဇာ program ကိုလာတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်ညီမအဲ့တော့အမ program လေးဒီနောက်ပဲလိုက်ပါနော်ညီမအစ္စလာမုအလိုက်ကုမ်โอเควาเลกุมอัสสลามวะเราะห์มะตุลลอฮิวะบะเราะกาตุฮ์